မင်းမြနေပါလို့နေလေဒီမှာကလေးတွေဖိုက်စားတယ်လို့ပြောလို့လို့နာမည်ကကစုံနေခူးပြီးတော့ပျောက်ကျွေးမလို့လောက်နေတာလေအာဟိုအခုကြောက်လို့လားမျိုးစီဘူးလေးလုံးနေပါဒီစက်နေပေါင်သွားရင်အင်းရကြောက်ကြွေးတွေဓမင်းတော့ပြေကုန်းနေမယ်ဗျာငါငါတိတ်တယ်ငါလည်းမဆိုင်ဘူးအေးရှိနေရတယ်ငါသားငါသမီးတွေဓမင်းငတ်တယ်ဆိုတာရာဇဝင်ရိုက်နေဖေတတ်ရှင်နေရတယ်ငါသားငါသမီးတွေငါရဲ့မျက်စိရှိမှာတတော်ဘာဓမင်းမငတ်စီဓမင်းတလို့ဒုတ်တချာသူမင်းတနဲ့ဆိုရင်ဒုတ်ချက်ပေါင်းများစွာရိုက်ခိုင်ရပါပဲထောင်နှကန်းကိုလည်းဖေနေရမှာပဲ